အားလုံးမင်္ဂလာပါဘုဒ္ဓကျေးဇူးကရှိစင်တော်ကျေးဇူးပါတယ်နော်ဆိုတော့ creative thinking ပြည်စည် chapter 3ရေးဆက်တော့မယ်နော်မကူလာမှာတော့ဆိုတော့ surface tension နဲ့ capillarity ပါ surface tension ဆိုတဲ့နည်းဖြင့်တရား capillarity ဒီနေရာမှာ capillary action လို့လည်းခေါ်ပါတယ်နော်စံကြီးပြည်ဖြစ်ခြင်းတွေပေါ့နော်ဒီအရင်မျက်နှာပြင်မြင့်တက်တဲ့အကြောင်းလေးပြောပါအခုအရင်ဆုံးလာမှာတော့ဆိုတော့ surface tension မြင်မှာတော့မျက်နှာပြင်တရား surface tension is the tendency of the surface of a liquid မျက်နှာပြင်တရားဆိုတာအရင်ရဲ့မျက်နှာပြင်သဘောပါပဲဘယ်လိုလဲဆို to behave ပြုပူပါတယ်Lie is stretch elastic skin or membrane ဆွဲဆန်းထားတဲ့နောက်ကျုပ်ရဲ့တတိရှိရဲ့အည်ပြတော်မှုအမြေပါတစ်ခုကဲ့သို့ပြုမူစေတယ်တဲ့အည်ရဲ့မျက်နှာပြင်သဘောတရားကိုဆိုတော့ surface tension လို့ခေါ်ပါတယ်အဲ့ဒီ surface tension မျက်နှာပြင်တရားတွေကြောင့်တဲ့ is ဖြစ်ပါတယ်တဲ့ due to the attractive disposal ဆွဲအားဗီဒီယို liquid molecule called cohesion တယ်မှာတော့ပုတ်ကက်ခြင်းပုတ်ကက်ခြင်းလို့ခေါ်တော့ liquid molecule ရဲ့ကြာမှာရှိတဲ့ဆွဲအားပါပဲအဲ့ကြောင့်မလို့ cohesion ကိုဆိုတော့ refer to forces အားလို့သတ်မှတ်ပါတယ်။ဘာလို့လဲဆိုတော့ hydrogen molecule of the same substance တူညီတဲ့အရာတူ AE molecule ရဲ့အကြောင်းဖြစ်တဲ့အားလို့သတ်မှတ်ပါတယ်တဲ့။ A7 နေနဲ့ဆိုတော့ cohesion ပုတ်ကက်ခြင်းဆိုတာမေးပြုတ်လောက်ပါတယ်။ water molecule ရေ molecule တွေကနော်ဒီ pull together အတူတူဆွဲပါတယ်တဲ့ making the water surface to stretch light and elastic skin အဲဒီဆွဲဆန်းထားတဲ့နော်ဒီရုပ်မြင်သတိရှိတဲ့နော်အလွာပါးလေးတစ်ခုကဲ့သို့ရေမျက်နှာပြင်ကိုပြုလုပ်ဖို့အတွက်သူတို့ကဒီရေမော်လီကျူးတွေရဲ့သူတို့ pull together အတူတူကဆွဲပါတယ်တဲ့ surface tension မျက်နှာပြင်တင်ရဆိုတာ it's the reasons အကြောင်းပြချက်နေတဲ့ a water striker water striker ဆိုတာရေကိုတွန်းလှန်တာ strike လို့လည်းဆိုတော့တွန်းလှန်တာပေါ့ရေကိုတွန်းလှန်တယ်ဆိုတဲ့သဘောတရားဆိုရေပေါ်မှာပဲရှိတာ without seeing ရေထဲမှာနှိမ့်ညွတ်ခြင်းမရှိဘူးဒါကိုပြောချင်တာနော်ဥပမာနေဒီမှာ paper clip တွေဒီမှာ paper clip တွေ razor blade တွေ likewise ပေါ်ပါလေဆိုတော့တင်ကားပြလေပေါ့ဒီကောင်လေးရေပေါ်မှာပဲရှိတယ် without seeing မနေဘူးသူတို့ရဲ့ density ကတော့ဒီ paper clip တွေ razor blade တွေ likewise ရဲ့ density ရေထက်များတယ်ဒါပဲသူတို့ဒီရေထဲကိုမနေဘာကြောင့်လဲသူတို့မှာ surface tension ပေါ့လေရေမျက်နှာပြင်မှာ surface tension မျက်နှာပြင်တင်အားရှိလို့နော်အပြင်တော့ဆက်ကြည့်အောင်ဆရာတို့ surface tension surface tension ရဲ့ definition တွေပေါ့ surface tension is the defined force by unit length force by unit length လို့ပြောခဲ့တယ်ဆရာတို့ F ကိုဒီ L လဲဆိုပါအဲဆိုဘယ်လို force by unit length လဲဆိုတော့ဒီမျက်နှာပြင်တရားဆိုတာမျက်နှာပြင်ကိုဒီမှာသူက to pull the surface apart မျက်နှာပြင်ကိုဆွဲငင်လို့တော့ပေါ့နော်မြည်ဒီဒီမျက်နှာပြင်ကိုဆွဲငင်လို့တော့ဆွဲစေလို့တော့မျက်နှာပြင်ပေါ်မှာရှိတဲ့မြည်ဒီအပတ်ပေါ်မှာရှိတဲ့တယူနစ်ရဲ့အလျာပေါ်မှာတက်ရောက်တဲ့အားကိုဆိုတော့ surface tension လို့ခေါ်တာအဲ့ဒီတည်းသူ့တည်းပုံစံဒီက surface tension ရဲ့ sample ကဂမ်မာ equal to FIL FA units ကဆိုတော့ newton area units ကမီတာအဲကြောင့် surface tension ရဲ့ units က newton per meter ဘာလို့ဒီလဲနော်အရှိမ newton per meter square ရေးတဲ့ပါခဲ့တယ်အဲ့ဒါ newton per meter square ပါလဲဆိုတော့ဒါဒီဆိုတော့ dot equal to FA ဆိုတော့ dot equal to FA ဒီကောင်ကကျတော့ newton per meter squareဒါကြတော့ဆာလို surface tension ကြ newton per meter မလဲစေနဲ့เนาะနောက် eta ရှိနေတယ် eta ကြတော့ဘာလို့ pascal second အဲ eta unit က pascal second တနည်းအားဖြင့် newton second per meter square ဒါ eta ရဲ့ unit เนาะဟုတ်ပြီခုလာပါဆာလို surface tension surface tension ရဲ့ unit က newton per meter ပါ surface tension မျက်နှာပြင်တင်ဟာဆိုတော့ reverse news ဆိုပါ2 sa force r တခုပါပဲတဲ့เนาะliquid molecule ရဲ့ကြာမှာရှိတဲ့တင်အားကြောင့်ဖြစ်စေတဲ့အားပါပဲတဲ့ဒါကိုဆိုတော့ surface tension လို့သတ်မှတ်ပါဒါ surface tension ရဲ့ definition လေးနော်ဟိုစေတခါလို့ဆိုပြမယ်နော် surface tension is defined as surface tension is defined as the force per unit length that at across any line on a surface that at across any line on a surface then need to pull the surface apart surface tension is defined as the force per unit length that at across any line on a surface then need to pull the surface apart ဒီရဲ့ formula တွေက gamma equal to FIL ပါ F ရဲ့ unit က newton A ရဲ့ unit က meter အဲ့ gamma ရဲ့ newton ပါ meter ပြော dot ဒီနေရာမှာရှိရချက်ပေါ့သူရဲ့ပုံစံတွေက FIL ဒီ unit က newton ပါ meter ဆိုတဲ့ဒီနေရာရဲ့ pascal eta ကကြတော့ pascal second တော့မဟုတ် newton second ပါ meter square အဝိနောဆက်ကြည့်အောင်ပုံစံလေးအဒီဆက်လို့နော်ဒီ surface tension ပုံစံလေးတွေ့ကြမှာကိုကူးဆိုင်မှာတော်ဒီမှာဘာကြောင့်လဲဆိုတော့သူကအခွေတွေပလေပြားတွေဖြစ်တဲ့အတွက်သူတို့အဝိုင်းရတယ်အဲ့ဒီလေဆိုတော့ဒီအန်ရဲ့ပုံစံဒီအန်ကိုရှာရဲစမှာဆိုတော့အန်ဒီဘာနဲ့တွေ့ရလဲဆိုတော့ဒူပိုင်အားနဲ့တုံးပြရတယ်အဲ့မှာလေသူကထားပါတော့ဒီပုံဆိုရင်ဒီမှာသူက a horizontal circular loopof fire ပေါ့နော် horizontal circular loop of wire ဆိုဝါရဆိုလေအလျားလိုက်ရစ်ခွေထားတဲ့ဝါကြိုးအခွေကြီးပေါ့အဲ့ဒီကောင်က
is လို့ပါရှိပါတယ်တဲ့ sample of your crew ကရေနံစိမ်းထဲမှာသွားရှိတယ်နေစဉ်စမနေနင်းမြုပ်နေတာပေါ့သူတို့ရဲ့အချိန်ကတော့5 cm ရှိပါတယ်ဘယ်ပြောတဲ့သဘောထားဒီလိုလေးပေါ့အဲ့သူတို့ရဲ့ loop အဲ့ပါဒီရေနံစိမ်းထဲကိုထိတွေ့နေပြန်တယ်ပြန်အပြင်မြင်နေပြောင်းအတွင်းမြင်နေပြောင်းနှစ်ခုလုံးဖြစ်တဲ့ထိတာဖြစ်တဲ့အတွက်ဆရာသူ့ရဲ့ပုံစံလေးမှာဆိုတော့ဘာနဲ့မြောက်ပြရဆိုတော့2နဲ့မြောက်ပြရအဲ့ဒါ gamma equal to fi 2 ရဖြစ်သွားတယ်ဒီစာကြီးတွေကတော့မရေးနိုင်တော့မရေးနိုင်ရတယ်ဒါကိစ္စမရှိဘူးเนาะဟုတ်ပြီဟုတ်ပုံစံပြတဲ့ချက်ကဆရာတော့အဒိုင်ယာမီတာပေးတယ်ဒိုင်ယာမီတာပေးစင်တီမီတာနဲ့မီတာကိုပြောင်းတယ် radius ကိုရှာမယ်ပြီးပုံစံ force လည်းပေးရတယ်ရှာခိုင်းတာ surface tension တော့ gamma ပေါ့ gamma equal to ဘယ်လောက်လဲပေါ့ပြီးစား n ကိုရှာဖို့လည်း n equal to 2 pi r n equal to 2 pi r နဲ့တွက်မယ်အဲ့တော့ n ကိုရှာထားတယ်ရှာပြီးပြီဆိုတော့မျက်နှာပြင်နှစ်ဖက်လုံးကိုထိရဖြစ်တဲ့အတွက် gamma equal to fi 2n f ရဲ့နေရာမှာ 0.04 2ကတော့2ပဲ n ရဲ့နေရာမှာ 0.16 သူတို့ရှာတော့ 0.13 newton per meter ဆိုပြီးဆက်လို့ရပါပြီ။နောက်တော့ interval 2 interval 2ကတော့ calculate ဖြစ်ချက်ပြပါ e force required ဆွဲဖို့အတွက်လိုအပ်တဲ့ r to put a glass circular plate and plate ပြ။အဲ့ plate ပြရဲ့ radius 50 cm ရှိတယ်။သူကရေမျက်နှာပြင်ပါရှိပါပေါ့အဲ့ဒါတော့ဒီလိုပေါ့ဒါကြတော့ပလေပြားဖြစ်တဲ့အတွက်ပလေပြားဆိုတဲ့ဘောတရားတော့အလဲမှာပုခွားမော်လေအကောအပြည့်ဖြစ်နေအဲ့ဒီလေတော့မျက်နှာပြားဒီတစ်ခုလေးပဲထိတာဖြစ်တဲ့အတွက်ဆရာဒီကောင်ကတော့အန်နာ2နဲ့မြောက်ပေးစရာမလိုအလေးကအဲ့ဒီအန်ကို2နဲ့မြောက်မပြောက်ကိုစဉ်းစားပါတော့ဒီမှာ radius ပေးတာလေစင်တီမီတာနဲ့မီတာပြောင်းတန်ပေါ်က -2 နဲ့မြောက်ပြီးကံပါပေးတာလေဒီအောင်ဒီပလေပြား loop ဖြစ်တဲ့ wire ဖြစ်တဲ့ n equal to 2 pi r နဲ့တွက်တယ်ပြီးဒီမှာအဲရတယ်အဲ့တော့ပုံစံလေးရဒီကောင်းလေးမြောက်စေရမလို့ gamma equal to fin f equal to gamma နဲ့ fn ပြောတော့ရတာဖြစ်ရ 0.0499 newton ဆိုပြီးဆက်လို့ရသွားပြီ။နောက် interval 30 a needed needed ဆိုတာ at အဲ့ at ကြတော့သူကအဝိုင်းဘုတ်တော့လို့အချောင်းဖြစ်သွားတယ်။အချောင်းဖြစ်သွားတာဖြစ်တဲ့အတွက်သူကဘာပဲပြောအဲရတယ်မှာ 2 pi r လေးပါရစတော့ဆရာမလို့တော့ n ကတော့ n ပဲအဲ့ဒီကောင်းလေး n ကိုတိုက်ရပေးတာလေ centimeter နဲ့ meter ပြောင်းတန်ပေါ်က -2 နဲ့ပြောင်းအဲဒီကောင်ကလည်း generally on the surface of water in a glass ပုံမှန်ထဲမှာရေမြင့်နေပြီပေါ့ဖြည်းဖြည်းချင်းထားလိုက်တယ်ဒါကြောင့်အဲဒီ needle လေးက float တော့ volume ပေါ်နေလိမ့်မယ်နော် project ID needle ကအဲလေးကသူကဟိုဒါကြီးလည်းမလေးနေတဲ့ volume ပေါ်နေလိမ့်မယ်အဲဆိုရင်အဲဒီ needle ရဲ့ဆို weight အလေးချင်းကဘယ်လောက်လဲအလေးချင်းဆို W ကိုရှာမှာပေါ့ဟုတ်ပြီနော်ဒီနေ့ကဒီမှာလို့ဆိုတော့ W မဟုတ်တော့ပါလဲဆို F ဆိုတော့ F ကိုရှာမှာပေါ့ဒီမှာ surface tension ပေးထားတယ်ဆက်လို့ gamma ပေးထားတယ်။ဟောပြီးဒီကောင်ကကျွန်တော်ဆိုတော့ n ရဲ့တန်ပေါ်က2 pi r လေးပါနဲ့ရှာစရာမလိုတော့ဘူး။ n = 3.2 cm လေးမီတာပြောင်းတန်ပေါ်က -2 နဲ့မြောက် surface tension ပေးတယ်သူလိုချင်တဲ့ weight တော့ heaviest needed ဆိုတဲ့ force ကိုရှာလို့ရတယ်။ဒီဖြစ်ရမှာလည်းသူအစုံနှစ်ခုလုံးထိနေတာဖြစ်တဲ့အတွက်ဆိုတော့ဘာနဲ့မြောက်လဲဆိုတော့2နဲ့မြောက်ပေးရတယ်။ဒါ gamma = fi2n f = 2 gamma n ပေါ့ပြီးတော့ကျတော့ n ရဲ့နေရာမှာစသော gamma ရဲ့နေရာမှာစသော mission လဲမယ်ဆိုရင် 4.67 into 10 power minus 3 newton ဆိုပြီးဆက်လို့ရပါပြီ။ဟုတ်ပြီနော်။ Now capillary action နောက်တစ်ခုက capillarity ပေါ့။ Okay ဒါလေးတော့ဆက်တော့ Now video file မှာဆက်လိုက်အောင်နော်ဒီလိုပေါ့မယ်။